တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပြီးမယ့် Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 2ပဲဖြစ်ပါတယ် Episode 2ရဲ့အစမှာခဲတူကလည်းဖိတ်ရင်ဖြောင်းနေပြီ Rico တို့ကတော့အိတ်နေကြက Q ဖွဲ့ဝင်ကလည်းငါဒီလောက်ကနေထွက်တော့မယ်တော့ပြန်ပြီးကောက်ပဲဆိုင်တော့မယ်ကွာကြားလားမကြားချင်အောင်ဆောင်လိုက်ကလည်းဖိတ်ရင်တောင်းနေခဲ့တယ်ចောင်းသားကများဖင်ရားနေသေးတယ် Q ဖွဲ့ရဲ့အကြံဆုံးလူဘေးရလည်းပါလာတယ်တတိထားပြီးနေတော့ဟေ့လူဘေးရဆိုတာသူလားကိုကျိုးကိုရှုံသွားတာကိုမြင်တော့စိတ်လေသွားတယ်။အကျန်းဆုံးဆိုတဲ့ဘေးရရှုံသွားတော့ Q ဖွဲ့လည်းအင်အားချိနေသွားတယ်။တဖက်မှာတော့လှေပြန်ပွဲကိုတူကြီးကလောင်းထားပြီးစောင့်ကြည့်နေတော့ခွန်ကဘယ်ပြောင်းနေလဲမှတ်တာ။ဝေရှာနေတာလေကွာ။မင်းနိုင်တာလည်းမတွေ့ဘူးသေးဘူး။ကိုကျိုးငါရှိပေါ်လာရင်ငါဘာမှလုပ်နိုင်မှာမဟုတ်ဘူး။သူ့ကိုအနိုင်ယူဖို့စောက်ကလေးတွေကိုအသုံးချရမယ်။ခွန်လည်းမင်းဘာတွေတွေ့ဝေနေတာလဲ။စုချင်းဝေတွေကိုအဆုံးရှုံးခံတော့မလို့လား။စိတ်မပူပါနဲ့ပတ်စံတွေကိုရစေရမယ်။ဒီပြန်ပွဲလိုမျိုးပေါ့။ပြောနေရင်လည်းသူလောင်းထားတဲ့လှေရှုံသွားလို့ပောက်ကွဲနေခဲ့တယ်။လွယ်လွယ်နဲ့ငွေရှာလို့မဖြစ်ပါဘူးကွာ။အမင်းကိုအားကိုးတဲ့သူကြီးဒါနဲ့မေကမင်ရောနေကောင်းရလားသူကဘာတူလဲနောက်တစ်ခါမှတော့ကိုကျိုလဲရီကိုကိုချီထားတော့သူမနိုးလာကပါရိုက်လိုက်ပြီးငါ့ကိုတတ်ချင်ရင်နေရင်သေးရမယ်ခဲတူလဲကိုကျိုကိုစိတ်လျှော့ဖို့ပြောလိုက်ပြီးငါတို့ကနင်းအောင်ကောက်ွက်ပေးမှာပါမယုံဘူးနင်းရောက်ကလူလိမ့်နဲ့တူတယ်နင်းကေကလည်းမမိုက်ဘူးခိုရိုင်းရောက်လာတော့ရီကိုကိုဆွဲလိမ့်နေပြီးပစ်ချလိုက်ကြတယ်ခိုရိုင်းဘာကြီးစီးလာတာလဲစရုံနဲ့လူရဲ့နီးပညာလေအလုပ်ကြီးမခေါ်ပါနဲ့ဗျာချိန်စာချဲလေတာလို့ခေါ်တယ်ငါကချိန်စာကောင်းနေရဲ့ဝင်းကြီးကိုဆုပ်ယူနိုင်တယ်ရီကိုလည်းနားထောင်နေခြင်းနဲ့ချိန်စာပေါ်တက်လိုက်ပြီးတန်ကန်ဆာမကငါပဲတချို့ကပေါင်းစည်းတာလုပ်လိုက်ရင်တည်သွားမယ်လို့ထင်နေကြတာတကယ်တော့အဲ့ဒါကအမှားကြီးပဲပေါင်းစည်းလိုက်ရင်ငါကတန်ကန်ဖြစ်လာမှာတန်ကန်ကလည်းငါပဲဖြစ်ရမှာပေါင်းစည်းပြီးရင်လည်းတက်ကဆက်ရှင်နေဦးမှာဂူကျူတို့ကသူပြောတာကိုနားမထောင်လို့ပောက်ကွဲနေကနင်းကြည့်ရတာတကယ်ချင်းနဲ့တိတ်မရှိဘူးထင်တယ်ငါတော့စိတ်မကောင်းလိုက်တာငါကเจ้าမှလည်းအဲ့လိုမျိုးတွေပြောတယ်ဟာခိုရိုင်းဘယ်အချိန်ရှိပြီလဲចောင်းသွားရအောင်တဖက်မှာထူကြည့်လဲလှေပြိုင်ပွဲကိုကြည့်ရင်းနဲ့ဝါဒီဆွဲနေတယ်ခွန်ကတော့ရီကိုရဲ့စုကြီးကိုကြည့်နေကပါလေသူတို့ကကျူကျူစုကြောင်းကိုမသွားသေးဘူးလားကံကောင်းတာပဲခွန်ကမင်းကိုကျဲပါတာရဲ့အဖွဲအစည်းကစပေါ်တန်း30ပေးထားတယ်လေသူတို့လူတွေသာတက်လိုက်ရင်စပေါ်ကလစ်သွားမှာပေါ့ဟာစောက်ဆံပါမရဘဲနေတော့မှာစော်လေးကဂိုးချိုတို့နဲ့အတူရှိနေတယ်လေကွာသူကဒီယာစုနှစ်တင်မှာစစ်အိုင်းရောအကန့်တမဲ့နီးပညာပိုင်းရထားတဲ့သူပဲသူရှိနေတဲ့ရွေးစော်လေးကိုဘယ်သူမှတက်လို့မရနိုင်ဘူးမင်းရောပဲလားထူစီအဲ့မှာသူလောင်းထားတဲ့လေကဥဆောင်သွားတော့ဘယ်ပြောလို့ရပါမလဲလောလောဆယ်တော့တားပေါက်တွေနဲ့ပဲဂိုးချိုကိုချိန်ခိုင်းလိုက်လူတယောက်နဲ့တိုင်မိလို့အဲ့လူခောက်ဆဲပကံကြကွဲသွားပြီးဟဲ့လူနေဦးတူချီကိုရှိန်သွားတယ်တားပေါက်တွေကတော့ပယ်နိုင်မလဲငါကိုတိုင်ပဲကင်တွယ်လိုက်မယ်အဲ့မှာသူလောင်းထားတဲ့လေကကြံ့နေခဲ့ပြီးငါကိုတန်း30ပေးရမယ်တော့လို့ပြောရင်းနဲ့ဖုန်းချလိုက်တယ်ဒီကောင်ကတော့လုတ်ပြန်ပြီးတူချီလည်းသူကိုတိုင်ကင်တွယ်ဖို့ထွက်သွားခဲ့တယ်သူကျစ်စုចောင်းကိုပြန်လာတာပိုမကောင်းဘူးလားရှာကာကရီကိုရဲ့တောင်းဆိုချက်ကိုဖြည့်ဆည်းပေးဖို့တန်ကန်ဆာမကအမိန့်ပေးထားတယ်။ဂိုကျူလည်းပောက်ကွဲနေပြီးလှုပ်ချင်တာကိုလှုပ်နေတော့တာပဲ။အဲ့လိုတော့မပြောပါနဲ့ကွာ။သိမချခင်ကြရင်တန်ကန်အဖြစ်နဲ့ဂျူဂျစ်ဆူရဲ့အုတ်မြစ်ဖြစ်သွားတော့မှာ။အဲ့ကြရင်သူ့တငယ်ချင်းတွေမိသားစုတွေနဲ့တွေ့ရတာမှာမဟုတ်တော့ဘူး။သူလှုပ်ချင်တာတွေကိုပေးလှုပ်လိုက်ပါကွာ။အဲ့ဒါကငါတို့ရဲ့မရှင်မဲသားကြီး။ခူရိုင်းလည်းရီကိုမမိသားစုဆိုတာမရှိဘူး။သူမိဘတွေကမတော်တဆမှုကြောင့်ဆုံးသွားခဲ့ပြီးအဲ့ဒီကနေ့ကကျမနဲ့အတူတူနေခဲ့တာ။သူမကိုသူ့တငယ်ချင်းတွေနဲ့အချိန်ပေးစေချင်ကြောင်းတောင်းဆိုလိုက်တယ်။အမားကသူ့ရဲ့မိသားစုဝင်ပဲလေ။ဟုတ်ပါတယ်။ဂူကျူလည်းနားလည်သွားခဲ့တယ်။ကဲတို့မင်းရဲ့ချင်းစားကောင်းနေရောဘလို့လဲ။သူမတို့ခုခုဖြစ်ရင်ចောင်းကြလိမ့်မယ်။နေအောင်ဂူချူရီကိုစီလစ်တော့နှစ်កောင်နေခံလိုက်ရပြီ။ဂူချူတို့လည်းလူခွဲရှာနေကြကကဲတို့ကတော့ကျေပါတာရဲ့အဖွဲ့စည်းကလူတွေဆိုရင်အနေရှိနိုင်တယ်လို့တွင်းနေတော့လူတယောက်နဲ့တူတယ်။ကဲတို့လည်းချင်းစားတွေကိုထုတ်လိုက်တော့အဖိုးကြီးလည်းချင်းစားချဲလေတာလားလို့မေးလိုက်တယ်။မှန်လိုက်တာပညာရှိကြီးထင်တယ်။ဟဲ့အောင်အသက်ရှိတယ်ဆိုတာပတ်စပ်ပိုးကုန်တယ်ဆိုတာသိလား။သူ့အစွမ်းကငါထပ်ပိုများတယ်။ဒါပေမဲ့စောက်ကလေးပဲရှိသေးတယ်။သူဘာတွင်းနေလဲဆိုတာငါသိတယ်။အနီးကတိုက်တာကသူ့ရဲ့အာနေချက်ပဲ။အခုသူဘယ်တော့မှနိုင်မှာမဟုတ်ဘူးသူ့ကိုတပ်ဖို့ကတော့မလွယ်ဘူးလို့တွင်းနေကခဲတူလည်းအရန်နေတွင်းနေတာပဲနော်လို့ပြောပြီးသူ့ရဲ့ချင်းစားကောင်းနဲ့တိုက်ခိုက်လိုက်တယ်နိုင်ပြီလို့ထင်နေတော့အဲ့ဒီလူကရောက်လာကတပ်ဖို့လို့တော့သူ့ရဲ့ခွေးလေးကိုပြန်မြင်လိုက်ရတယ်ဟာမင်းကထဆုခဲလားသူ့ရဲ့အတိတ်ကိုပြန်သတိရသွားတယ်ငါမိဘတွေကလိန်မာတဲ့ငါ့ရဲ့ညီလေးကိုပဲဦးစားပေးနေကြတာသူတို့မမြင်ရတာတွေကိုမြင်နေရတဲ့ကျွန်တော်ကိုကြောက်နေတာပေါ့ကျွန်တော်ကိုမကြောက်တဲ့ငယ်ချင်းဆိုလို့ထဆုခဲပဲရှိတယ်မတွေ့တာကြာပြီတော့ငါသားကြီး250တောင်ရှိပြီအဲ့ဒီမှာသူလည်းအချိတ်ခံလိုက်ရပြီခဲတူကလည်းရှက်တီးပေးတယ်အဖိုးကြီးခမည်းဖင်ရနေတာခဏလောက်လျှော့ပေးလိုက်တာနဲ့ပြေးဝင်လာတော့တာပဲဒါနဲ့ခမည်းကဘွယ်အဖွဲကလည်းတစ်ဖက်မှာဂိုးကျူလည်းဖျားကြောင်တကဖွင့်လိုက်တော့စော်လေးတွေကဝမ်းကျွေနေကြပြီရီကိုနင်းကောင်လေးလားမဟုတ်ဘူးငါဝမ်းကွဲမောင်လေးចောင်းသားမလားအရက်ကအရှိကြီးပဲကော်ကြီးမျက်မှန်ချွတ်ပြချွတ်ပြီးယူပါကျွေးလိုက်တယ်ချောလိုက်တာအကုန်မျက်လုံးကဘာလို့ပြနေတာလဲဆီယာမကအကုန်လုံးကိုတိတ်ခိုင်းလိုက်ပြီဒါမျိုးတွေမလုပ်ရဘူးနော်မောင်လေးအမြန်ရှေးလိုက်ပြီဒီမှာကျွန်မဖုန်းနံပါတ်ကျောင်းသူတွေနဲ့ဆီယမကွိုင်တက်နေတော့ရီကိုကိုခေါ်ပြီးပြေးတယ်။တကယ်ချင်းနေရှေ့မှာပေါမလာပါနဲ့ဆိုအခုကတိုက်ခတ်နေရလို့သူမကိုချီပြီးအမိုးတော်တက်ပြီးတော့အခုဂျူဂျစ်စုကျောင်းကိုသွားမယ်။ဟမ်အဲ့ဒါကတန်း30တန်းလား။ဒီဆောက်ချောကြီးကရောဘာတူလဲ။စော်လေးကိုအရင်ရှော့မယ်။ညချရင်စုချေးသွားထုတ်မယ်။နေက Q ဖွဲကလား။ဖက်ရှင်ကလည်းဆောက်ဆန်းကြီးပဲနော်။နှစ်ယောက်သား fight ကြတယ်။ဘဲကြီးရဲ့တိုက်ကွက်တွေကိုရှောင်ရင်းနဲ့ညီလေးကိုကျွေးလိုက်တော့လဲကြသွားကအဲ့ဒါကိုခဲတော့ကချုပ်လိုက်ရင်းနဲ့ရီကရောဂူချူနဲ့လိုက်သွားတယ်။ငါတို့လည်းအဲ့ဒီကိုသွားကြမယ်။ကဲတူလေရီကကိုတန်း30စုကြီးထုတ်ထားပြီးတပတ်ခါ7နာရီအထိဖြစ်ကြောင်းပြောပြလိုက်ကသူ့ကိုခုနကလူတွေကဝိုင်းထားတယ်ဂူချိုလည်းအဲ့ဒီကောင်တွေကိုစွဲရင်းနဲ့တိုက်ခိုက်လိုက်ကမင်းဘာလုပ်လိုက်တာလဲသူတို့ကောင်ပြောက်ွက်သွားပါလား
သူတို့ကကိုးပွားတွေပဲအကုန်လုံးကအစ်စ်တွေသူမကိုလေပေါ်မြောက်လိုက်ကသူ့ကိုဝိုင်းထိုးပေးမယ်မရပဲနဲ့နှစ်ယောက်လုံးကိုထိုးလိုက်ကမင်းကကိုးပွားတွေကိုဖန်တီးထားတာပဲမိုက်တယ်ဒါနဲ့မင်းကဘာလို့အားနည်းနေတာလဲအရာတွေကိုဖျက်ဆီးလိုက်ရင်ခဏလောက်ကိုးပွားလို့မရတော့ဘူးမင်းဘလို့တိတာလဲကွာငါရဲ့နီးပညာကိုမင်းမြင်ဘူးတယ်မလားပေါင်စီးတာလိုမျိုးအနန္နာပဲငါရဲ့အနာကိုကတ်လာရင်နှေးလာလိမ့်မယ်အရာတွေကငါ့ကိုမထီတော့ဘူးပေါ့ငါနီးပညာချက်ထွင်လိုက်ရင်အနှုတ်နံပါတ်ဆိုတဲ့ဟာကိုရတယ်ပျော်ရရင်စိတ်ကူးရင်ပန်းဒီစလုံးကိုဖန်တီးလိုက်တာမျိုးပေါ့မိုက်ပြီမဲ့အစင်မပြေဘူးလေကုံသားမှာတုံးပြန်မှုကြီးတွေမဖန်တီးနိုင်ဘူးနောက်ပြီးငါအစွမ်းရဲ့လာရကိုလည်းတတိထားနေရတယ်အဲ့ဒါကကျင်းစာစွမ်းအင်ကိုထိန်ချုပ်နေတော့စင်မကောင်းစရာတွေဖြစ်ကုန်တာပဲအဲ့ဒါကိုတုံးလိုက်ရင်လူကအယံပန်းတယ်အဲ့ဒီလူကထွက်ပြေးတော့ဂိုးကျူလည်းမှန်နေကိုခွဲလိုက်ရင်းနဲ့အခန်းထဲကိုဝင်လာခဲ့ကအဲ့ဒီလူကိုကြောင်ပြန်ချိန်ဆိုင်နဲ့တိုက်ခိုက်ဖို့လုပ်ပေမဲ့ပြန်ပြောက်သွားကငါတုံးမရတော့ဘူးအဲ့ဒီမှာပစ္စည်းတွေလည်းပြန်ကျလာတယ်ငါဒီတစ်ခေါက်လုံးနိုင်မယ်လို့ထင်ထားတာရီကလည်းဒီဘဲကြီးကရုပ်ချောင်းုံနဲ့မကဘူးဆောင်ရွက်နဲ့ကျမ်းပါလာလို့တွေးနေခဲ့တယ်ဖုန်းကိုကြည့်လိုက်တော့ခိုရိုင်ဖန်းခံထားရတာကိုတွေ့တာနဲ့ပြလိုက်တယ်အဆုံးနဲ့ကျေးဇူးပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်